မင်္ဂလာပါခင်ဗျာဆရာကတော့ပုံရတော်ပြီးရင်ဆရာရနိုင်တို့ရောင်းကုန်ရတော့ကဖြစ်ပါပဲဆရာထပ်ပေးတယ်မြေအပရိသတ်ထမိချက်ခုနှစ်သားတို့များအားလုံးကိုစိတ်နှပြချမ်းမှချမ်းသာအောင်ကြပါစေဆရာရပေးတယ်မြေအပရိသတ်ထမိချက်ခုနှစ်သားတို့များခင်ဗျာ2024ခုနှစ်ဇန်နဝါရီလ25ရက်နေ့ပြာတော်လာပြည့်နေ့အမေများနေ့မှာခုနှစ်သားတို့များမိမိတို့နေအိမ်မှာကံပွန့်လက်ပွန့်စေမဲ့လုံငန်းကိုင်းငါစီးပွားတွေတိုးတက်အောင်မြင်စေနိုင်ရည်ရည်လေးတစ်ခုတင်ပြပေးသွားပါမယ်မြန်မာတက္ကရ1385ခုနှစ်ပြာတို့လာပြည့်နေ့အမေများနေ့ပေါ့နော်ကပ္ပပေါ်ရှိအမေများအားလုံးကိုစိတ်နှပြချမ်းမှချမ်းသာမှုချဖို့လောက်အုပ်ရှိပြီးတော့ခြေတော်ရင်မှာစုံမကောင်စုံတောင်းမြတ်တာပို့တာပါတယ်နော်ဆရာရဲ့ပေးတယ်မယ်အပရိသတ်ထမင်းရှင်များခင်ဗျနေစဉ်နဲ့အမျှရှောင်းပြီလောက်ကင်နေတဲ့လုပ်ငန်းကင်ငန်းတွေထက်ကနေတလားပြိမှတရက်တော့လားပြိနေမှာဒါနာပြုဖို့လုပ်ငန်းကင်ငန်းစီးပွားရေးတိုးတက်အောင်မြင်စေရေးအတွက်ရည်ရည်အကောင်းလေးတစ်ခုဆရာအနေနဲ့ဆရာရဲ့အမြဲတမ်းတင်ဆက်ပေးနေကြပါတော့လားပြိရည်ရည်လေးကိုတင်ပြပေးသွားပါမယ်အခုလာမယ်ပြာတို့လားပြိနေမိမိတို့နေအိမ်၌ဆောင်ရွက်နိုင်စေဖို့ရည်ရည်အကောင်းလေးတစ်ခုဆရာရဲ့ပေးတယ်မြေအပရိသတ်ဓမ္မရှင်များခင်ဗျာအခုစာအနေနဲ့တင်ပြနေတာကတော့ငွေအသက်ပြာ900ကျပ်ဒါကတော့ကော်ပီထုတ်3ထုတ်ကော်ပီထုတ်ကလေးတွေเนาะညီတိကော်ပီအမျိုးအစားဆိုရတယ်ကော်ပီထုတ်3ထုတ်ပန်းဒီ3လုံးเนาะခဏမှာပန်းပန်းခွက်ကလေးဖြစ်ဖြစ်ရေခွက်ကလေးနဲ့ဖြစ်ဖြစ်ခဏမှာပန်းဟုတ်လား3ခိုင်တော့ပေါ့เนาะပြာတို့လာပြင်းနေအမေများနဲ့ကြာတာပြင်းနေမှာလာပြင်းနေမှာမိမိတို့နေအိမ်၌ကာပွင့်လက်ပွင့်လုပ်ငန်းကိုင်ရာစီးပွားရေးတို့အတွက်ယုံယုံကြည်ကြည်လာပြင်းနေကတ်လို့ပူဆော့မယ်မိမိတို့နေအိမ်ဖျားကိုဘယ်ချိန်မှဆရာကတ်လို့ပူဆော့ရမလဲလာပြင်းနေမနက်6နာရီနေ့မနက်9နာရီအတွင်းကတ်လို့ပူဆော့ပါတကယ်လို့အလုံးချိန်နဲ့အရာရာအကြောင်းကြောင်းနဲ့မအားမလက်ဖြစ်ခိုင်ညာနေညာနေဝင်ချိန်6နာရီနဲ့ညာနေ9နာရီအတွင်းကတ်လို့ပူဆော်မယ်။ဆရာကြီးကတ်လို့ပူဆော်တဲ့အချိန်ချတော့ဘာတွေစုတောင်းရမလဲ။မိမိနေအိမ်မှာလုပ်ငန်းကိုင်ငန်းစီးပွားရေးရောင်းရွယ်ရေးကိစ္စရပ်တို့နဲ့ပတ်သက်ပြီးစုတောင်းမြတ်တာပို့ပြီးကတ်လို့ပူဆော်မယ်။စုတောင်းမယ်မြတ်တာပို့မယ်။အဲလိုကတ်လို့ပူဆော်တဲ့အချိန်မှာလည်းလုံရင်စံတာတွေစုတောင်းပြီးကတ်လို့ပူဆော်ခဲ့တော့တညာတာပူဆော်ထားပြီးလာပြင်းနေတော့တညာပူဆော်ထားမယ်။လာပြည့်ကျော်တရက်နေ့နောက်တဲ့ဇန်နဝါရီ26ရက်နေ့နော်တောက်ကြနေ့စုတောင်းမြတ်တာပို့ပြီးပြန်ချမယ်။သွားတိုင်မျက်နှာတဲ့ပေါ်လက်တန်းဆက်ပြီးစုတောင်းမြတ်တာပို့ပြီးတော့စွန့်မယ်။ဟုတ်ပြီစွန့်တဲ့ခါကျရင်ဘာလုပ်ရမလဲ။ပန်းကားတော့ပူဇော်ထားလို့ရမယ်။တိတိဝလံငွေကြေးကော်ပီမစ်ထုတ်ထေချတော့ပန်းကားတော့ယဟန်အရှင်သူမြတ်ဖွာတိလာရှင်ဆရာလေးမရှိရှင်ရနှမ်းပါသူဒဇုံတို့တယောက်တို့ပေးလူပါ။လူတဲ့ခါမောဆရာဘာဒီစုတောင်းလို့ရတယ်ရင်ထဲရှိတာတန်းစုတောင်းမြတ်တာပေါ့ရင်တရားကောက်ကလေးဆရာဘာအတွက်လောက်တာလဲစုံတိုက်နတ်တိုက်ဓာတ်တိုက်အင်းတိုက်မကောင်းတဲ့အမောင်ပြောကားလေးကင်းစင်ပြီးတော့တလားမှတရက်တော့လားပြေးမှာကံပွင့်လက်ပွင့်လုပ်ငန်းကိုင်ငန်းစီးပွားရတော့အတွက်မိမိတို့နေအိမ်မှာကံပွင့်လက်ပွင့်ပေါ့လုပ်ငန်းကိုင်ငန်းစီးပွားတို့တိုးတက်အောင်စုတောင်းမြတ်တာပို့ပြီးတော့လားပြေးရတရားအစင်မှာလေးဆောင်ရွက်တာအလောက်ကိုင်းလုပ်ငန်းစီးပွားဝင်းဝှစ်ထုံငွေကလည်းဆရာကြီးအများကြီးထဲလို့ရတာကိုနိုင်နေတာထဲ3,500လူကျန်လက်ရတယ်ဆရာကတော့900ကျပ်ကိုထည့်သွင်းဖို့ပြပြထားတယ်ပန်ဒီက3လုံးဆရာကြီးအရှအသီးနိုင်ရောရတာမရဘူးဆရာစင်စင်မှာပြီးတော့ညွန်ကြတာလေးမတိမ်မသွေးလိုက်နာပြီးလို့ပြီးပန်ဒီဖျက်ရမယ်ကော်ဖီမစ်ထုတ်ဖျက်ရမယ်အလုံငွေက900ကျပ်ဆရာကြီးပန်းဟာဘာတွေ့လူလာလဲအမေငါတို့ကိုစုတောင်းပြီးဥစားပြီးလို့ပြေးလိုက်တာပဲရှုဆက်တော့မိခင်တို့ရဲ့မေတ္တာနဲ့လုပ်ပေါ်မှာရောက်ရှိလာကြရတယ်အမေတို့ရဲ့ကုံထူးကိုရှင်ရောက်ပြီးတော့လာပြင်းနေမှာပူဆော်ပေးလိုက်တာပေါ့နော်ဆရာရဲ့ပေးတယ်မယ့်အပရိသတ်ထမင်းရှင်ခုနှစ်ရဲ့သားသမီးများအနဲ့နဲ့အရရမပြည့်တွင်းပြည်ပါမဘေးနဲ့ဝါသနာရှင်များထမင်းရှင်ခုနှစ်ရဲ့သားသမီးများအခုလိုစာတင်ပြတဲ့လာပြင်းရတရားပြာတူလာပြင်းနေဂျာတာပဒင်းနေရုံရုံချီချီမပြတ်မကွက်ဆောင်ရပေးပေးပါလို့စာတင်ပြပါရစေနော်ရုံရုံချီချီလေးဒီရတရားလေးကိုလုပ်ပေးပါလုပ်ငန်းကိုင်ရစီးပွားရေးအိမ်တွင်းရေးစာတာကနိုင်နေတာလေကံပွန့်လက်ပွန့်သွားမယ်
dầu dầu chỉ chỉ cần được phù sa bế chế áp chế sốt đau bị phù sa chế áp chế nay em mà cả đô la quân lai nhà lông ngắn si bao đô ông nhà mày dùng chiêu mục chế sắm nhà bạn cha mà cha đó là cha mà sẽ không nhận tao nhà